က်ဖို့သဘောတူညီထားပေမဲ့စစ်ကောင်စီတပ်နဲ့တရားမျိုးသားလက်မြောက်ရေးတပ်မတော် TNL တို့ဇန်နဝါရီလ23ရက်မနက်ပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းကောင်းမဲမြို့အနီးမှာတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။ကောင်းမဲမြို့အမှတ်9ရပ်ကွက်နဲ့တစ်ဖက်တည်းရှိနေတဲ့ကလောင်ငင်းကြီးကြီးကုန်းမှာတိုက်ပွဲဖြစ်ပွားနေတာပါ။စစ်ကောင်စီတပ်နဲ့ရောက်ပိုင်းညီနောင်မဟာမိတ်3ဘွဲတို့အကြားတရုတ်အစိုးရရဲ့ဂျောင်းဝင်စစ်ဆင်မှုကြောင့်ဇန်နဝါရီလ17ရက်ကပဲဂျာရီအပြစ်ခံရဲစဲပေါ်သဘောတူညီချက်ရခဲ့ပါတယ်။ဒီလိုသဘောတူညီချက်ရပြီးနှစ်ရက်အကြာမှာတိုက်ပွဲပြန်ပြီးဖြစ်ပွားလာတာပါ။တောင်မဲမြို့စစ်ကောင်စီ900-900တပ်ဆန်းကအင်အားလုံးရင်းနဲ့ပြည်သူတွေရှိရာဒီနေ့ကုန်းကို900ပြီးထိုးစစ်တဲ့တိုက်ခိုက်ခဲ့တဲ့အတွက်နှစ်နာရီကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ PNL ဘက်ကထုတ်ပြန်ပါတယ်။ဒီတိုက်ပွဲမှာ PNL ဟာဒီနေ့ကုန်းကိုဆွန့်ခွာခဲ့ရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြပါတယ်။စစ်ကောင်စီဘက်ကအပြစ်ခံရတဲ့သဘောတူညီချက်ကိုချိုးဖောက်ခဲ့တာလို့ PNL ကဝေဖန်ထားပါတယ်။ဒါနဲ့ပတ်သက်လို့စစ်ကောင်စီရဲ့ရှမ်းပြည်နယ်တော်လှန်ရေးသူဦးခွန်